ရှမ်းမြောက်မှာဆုံးရှုံးခဲ့တဲ့မြို့တွေပါဝင်နိုင်ငံတော်ဝန်မှမယ်မြေတွေကိုပြန်ရရှိရေးထိုးစစ်ကိုပွင့်လင်းရသည်မှာတိုက်ခိုက်မယ်လို့ပြောလာပါတယ်။လုံဆောင်တင်ဟာကိုလုံဆောင်မှုအချိန်ကျပြီလို့ဗိုလ်ချုပ်ကြီးကြီးမင်းအောင်လှိုင်ကပြောပါတယ်။ရှမ်းမြောက်ဒေသမှာဆုံးရှုံးခဲ့တဲ့မြို့ကြီးတွေပါဝင်နိုင်ငံတော်ဝန်မှမယ်မြေတွေကိုပြန်လည်သိမ်းပိုက်နိုင်ဖို့အတွက်မဟာဗျူဟာမြောက်ထိုးစစ်ကြီးတွေကိုလာမယ့်ပွင့်လင်းရသည်မှာစတင်ဖို့ပြင်ဆင်နေတယ်ဆိုပြီးတော့သတင်းတွေရသိရပါတယ်။နိုင်ငံတော်မှာဆိုရှယ်နေမြေတွေရနိုင်တဲ့များအများဆုံးပြန်လည်ရရှိရေးဦးတည်ပြီးတော့ဒုတိယဘူဂျုံမူကြီးစိုးဝင်းကိုယ်တိုင်ဦးဆောင်မယ်လို့ဆိုပါတယ်။တခြားတစ်ဖက်မှာလည်းပြည်သူ့လုံခြုံရေးအဖွဲ့တွေကပါဝင်ကြမယ်ပြောပါတယ်။ဒါ့အပြင်ဒီလူမျိုးပြန်လည်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်ဖို့အတွက်ပြင်ဆင်နေပြီလို့ဆိုပါတယ်။လာရှိုးမှာရှိတဲ့အရှေ့မြောက်တိုင်းစစ်ထဏာချုပ်ဆုံးရှုံးခဲ့ပြီးနောက်ဖြူခါတွေကိုပြန်လည်သုံးသပ်ခဲ့တယ်ဆိုပါတယ်။ခုခံစစ်တစ်ခုလည်းမဟုတ်ပဲထိုးစစ်ကူမှာဟန်ကျင်းညီဆောင်ရဖို့ပြည်သူတွေပါဝင်တဲ့ထောက်ပို့လမ်းကြောင်းနဲ့ခုခံကာကွယ်ရေးစနစ်ထူထောင်ခြင်းပါဝင်ထိုးစစ်အတွက်ပြင်ဆင်မှုများစွာကိုပုံစံအစ်စ်ဖြူဟာအစ်စ်နဲ့ပြောင်းလဲချမှတ်လိုက်ပြီလို့သိရပါတယ်။လက်ရှိမှာလာရှိုးရမခရှမ်းမြောက်ပါဝင်မြို့ပေါင်း80ဝန်းကျင်ဒီပါနေမီတွေဆုံးရှုံးခဲ့ပြီနော်စစ်စင်းနဲ့ဆက်ဆက်တဲ့စစ်ဘက်နဲ့ရဲဘက်ရဲဘက်အစည်းအဝေးတွေမှာလုံဆောင်တင်တာတွေလုံဆောင်ထိုက်တာတွေကိုလုံဆောင်မှုအချင်းကြပြီးတော့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောလိုက်တာပဲဖြစ်ပါလိမ့်။လာမယ့်2025မှာတော့ရွေးကောက်ပွဲကျင်းပဖို့ဆိုပြီးတော့ပြင်ဆင်ထားတာဖြစ်ပါလိမ့်။ရွေးကောက်ပွဲမှာတိုင်းမီရနိုင်တဲ့များနေမြေတွေကိုပြန်လည်သိမ်းနိုင်ဖို့ထိုးစစ်ဆင်ဖို့စီမံချက်တွေရေးဆွဲလာခြင်းဖြစ်တယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါလိမ့်။ရန်ကုန်လေစိတ်မှာ PV နိုင်ငံကူးလက်မှတ်နဲ့ပြည်ပသွားရောက်သူတွေကိုအထောက်ထားမခိုင်လို့ရင်ပြည်ပထောက်ခွင့်အပြုတ်ဆိုပြီးတော့ပြောလာပါလိမ့်ပြည်တွင်းသတင်းဌာနတစ်ခုရဲ့မေးမြန်းချက်မှာဒီလိုမျိုးပြန်လည်ပြီးတော့ပြောဆိုလာတာဖြစ်ပါလိမ့် PV နိုင်ငံကူးလက်မှတ်နဲ့ပြည်ပထောက်ခွာမဲ့သူတွေကိုပြည်ထရေးဝန်ကြီးဌာနသတင်းရဲတပ်ဖွဲ့လူကုန်ကူးမှုတားဆီးနေတဲ့ရဲတပ်ဖွဲ့လေကြောင်းရဲတပ်ဖွဲ့အလုပ်သမားဝန်ကြီးဌာနတို့ပူးပေါင်းပါဝင်တဲ့အဖွဲ့နဲ့စစ်စစ်ကြောင်းပြောပါလိမ့် PV နိုင်ငံကူးလက်မှတ်နဲ့အလဲပတ်သွားရောက်မဲ့သူတွေဟာလိုအပ်တဲ့အပြန်လည်လက်မှတ်သွားရောက်လည်ပတ်မဲ့နိုင်ငံမှာတဲခုံမဲ့ဟိုတယ်ပုတ်ကင်းလုံလောက်တဲ့ငွေကြေးရှုမှတ်နေပါရှိမှုရှိမရှိစစ်စစ်ကြောင်းပြောပါလိမ့်ဒူဘိုင်းပါဝင်အရှေ့လယ်ပိုင်းနိုင်ငံများစင်ကာပူနဲ့မလေးရှားနိုင်ငံတွေကိုတွားရောက်မဲ့သူအများအပြားလေစိမ့်မှာပြီးခဲ့တဲ့ဘက်ကလက်ပြန်ရမှုတွေရှိပါလိမ့်ပထမဆုံးချိန်နိုင်ငံကူးလက်မှတ်နဲ့ပြပထုတ်ခွာမဲ့သူတွေကိုလည်းအထောက်အထားဆောင်ရွက်စာနဲ့များပြသနိုင်တည်တယ်အောင်တချို့ကတော့လေစိမ့်မှာပဲလက်ပြန်ခံရမှုတွေရှိတယ်လို့သိရပါလိမ့်ဩဂုတ်စလရနေ့မှာနိုင်ငံကူးလက်မှတ်ပြီးပြီးခိုင်ဆောင်ပြီးဖြီးပေါက်ကိုတွားရောက်အလုံးလုံးမဲ့သူတွေစီစစ်ပေးပေးမယ်လို့တရားဝင်ကြေညာထားတာဖြစ်ပါတယ်။အသက်23နှစ်မှ32နှစ်တွင်လူငယ်အမျိုးသားတွေ PJ အလုံးကိုင်းနိုင်ငံကူးလက်မှတ်နဲ့ပြီးပေါက်ထောက်ခွာလုံလုံခွင့်ကိုလည်းလုံလုံစင်မှာပိတ်ပင်ထားတယ်လို့ကြေညာထားတာဖြစ်ပါတယ်။ဒါပေမဲ့အမှန်တကယ်အလဲပတ်တွားရောက်မဲ့သူပြီးပေါက်နိုင်ငံတွေမှာစေကူတာဖို့တွားရောက်မဲ့သူစေကူဖို့နဲ့လူမျိုးရေးကိစ္စဆောင်ရွက်မဲ့သူတွေကိုတော့ထောက်ခွာခွင့်ပြုလျက်ရှိတယ်လို့ဆိုပါလိမ့်။အလုံးလုံးကံမဲ့သူတွေကိုပြည်ပမှာအခက်အခဲပြဿနာတစုံတရာပေါ်ပေါက်ရင်ကူညီဖြည့်ရှင်းဆောင်ရွက်ပေးနိုင်ဖို့ PJ မျိုးစားနိုင်ငံကိုလက်မှတ်လျှောက်ထားရယူပါလုံထမဝန်ကြီးဌာနမှာလုံထမမှတ်ပုံတင် OWIC ကပ်ပြုလုပ်ပြီးမှသာပြည်ပထောက်ခွာလုံလုံကံကြရန်ရှင်းလင်းပြောကြားပြီးပြန်လည်ဆေးလွတ်ခဲ့တယ်လို့ဆိုပါလိမ့်။PV မျိုးစားနိုင်ငံကူးလက်မှတ်နဲ့ပြည်ပနိုင်ငံကိုပထမဆုံးချိန်ထောက်ခွာမဲ့သူတွေကိုထောက်ခံပေးသူရှိရင်ပြည်ပထောက်ခွာခွင့်ပြုသည်ဆိုသည်မှာမဟုတ်မှန်ကြောင်းအမှန်တကယ်အလဲပတ်သွားမဲ့သူတွေစေကူတာမဲ့သူတွေလူမျိုးကိစ္စနဲ့သွားမဲ့သူတွေကိုလည်းခွင့်ပြုပေးလျက်ရှိကြောင်းထုတ်ပြန်ချက်အရသိရပါလိမ့်နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါသည်တရားမဝင်ပြည်ပထွက်မဲ့မြန်မာလူငယ်တွေတိုးလာနိုင်တယ်လို့အကဲခက်တွေကခံမှန်ပါတယ်လူသမားစာချုပ်နဲ့တရားဝင်အလုပ်လုပ်သွားသူတွေကိုအခု25ရာခိုင်နှုန်းလာတိုင်းဆောင်ရမယ်ဆိုတဲ့ PR ကြောင့်နောက်ပိုင်းမှာတရားမဝင်အလုပ်သွားလုပ်ချင်တဲ့အရေးအတွက်ကပိုများလာနိုင်ကြောင်းထိုင်းချင်းဆိုင်အလုပ်သမားရေးဆောင်ရွက်နေသူတွေကပြောပါတယ်ထိုင်းမြန်မာနှစ်ဖက်အဖမ်းဆီးတဲ့ကြားမှာပဲအလုပ်ရှာဖို့တရားမဝင်ဝင်ရောက်လာသူတွေနေတိုင်းရှိတယ်လို့ AEC မာမိတ်ဖွဲ့ဥက္ကဋ္ဌဦးခိုင်ကြီးကပြောပါလေ2017ဝန်းကျင်မှာမြန်မာနိုင်ငံသားအများအပြားထိုင်းနိုင်ငံထဲမှာလူကုန်ကူးခံရပါလေဒီလိုအခြေအနေပြန်ပြီးရောက်နိုင်တယ်လို့သူကခန့်မှန်းပြောပါလေအခုထိုင်းအစိုးရကလည်းဖမ်းနေဖမ်းတော့တည်တည်နဲ့မြန်မာဘက်ကလည်းနေလို့မရတော့ဝင်နေထိုင်းကခန့်မှန်းကြည့်ဆိုရင်ကျွန်တော်တို့ဘက်ကဒီထိုင်း NGO တွေခန့်မှန်းချက်ဆိုရင်လူ3000လောက်ပြည်တွင်းကနေဒီဘက်ယူဆင်းလာပါတယ်တစ်နှစ်ကို3000လောက်ဒီဘက်ကိုစီးလာတယ်အလဘောဆိုပါအခုလောလောဆယ်အနေထားကတော့တော်တော်ကြီးကိုစိုးရိမ်စရာအခြေအနေပါလို့ပြောပါလိမ့်အသက်32နှစ်အောက်မျိုးသားတွေကိုတော့ပြည်ပထွက်လောလောခွင့်
ခုနှစ်မေလကလေးကပိတ်ထားပါလေလေပတ်နိုင်ငံကူလက်မှတ်အမျိုးအစားနဲ့ပြည်ပခမဲ့လူငယ်တွေကိုလည်းထွက်ခွင့်မပေးဘဲလေးစိတ်မှပူပြီးစစ်ဆေးတင်းကျပ်ထားပါလေဒီအပိုင်းမှာအလဲပတ်နိုင်ငံကူလက်မှတ်နဲ့ပြည်ပထွက်ခွာမဲ့လူငယ်အများအပြားလေးစိတ်မှတာမစ်ခင်ရမှုချိုးရှိတယ်လို့သိရပါလေ PP passport နဲ့တော့တွားရောက်လုပ်ခွင့်မပေးဘူးဆိုပြီးတော့တရားဝင်ပြောထားတာဖြစ်ပါလေUNDP ရဲ့2023စနေနေ့ကမှမေးမြန်းခဲ့တဲ့ပြည်ပရောက်မြန်မာနိုင်ငံသား2200ကျော်အနက်39ရာခိုင်နှုန်းကအထောက်အထားမဲ့နေထိုင်သူတွေဖြစ်ပါတယ်။ထိုင်းဆိုရဟာအထောက်အထားမရှိတဲ့နိုင်ငံခြားသားတွေဖမ်းဆီးမှုတွေဇက်တိုက်လုံဆောင်နေပြီးရက်80တွင်လူပေါင်း2သိန်းကျော်ဖမ်းခံရပါတယ်။အဲ့ဒီတက္ကသိုလ်သိန်းခွဲကျော်ဟာမြန်မာနိုင်ငံသားတွေဖြစ်တယ်လို့ထိုင်းဆိုရကထုတ်ပြန်ထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်ပြောချင်ပါတယ်။ကုလအဖွဲ့အစည်းများကမြန်မာနိုင်ငံတွင်ခီးသွွားကူညီခွင့် EDG ဥက္ကဋ္ဌနဲ့လက်ရှိမြန်မာနာဆကဝန်ကြီးတို့တွေ့ဆုံဆွေးနွေးကြတယ်လို့သိရပါတယ်။ကုလသမဂ္ဂဖွဲ့စည်းမှုမြန်မာနိုင်ငံတွင်လူသားချင်းစာနာမှုအကူအညီတွေပေးဖို့ခီးသွွားလာခွင့်ကန့်သက်ခံရခြင်းမှာကုလလူသားချင်းစာနာထောက်ထားမှုဖွဲ့စည်းရဲ့အရေးပေါ်ကိစ္စရဲ့ဆိုင်ရာညွှန်ကြားမှုဖွဲ့နဲ့လက်ရှိနာဆကလူကယ်ပြန်ဝန်ကြီးတို့ဟာဩဂုတ်29ကဆွေးနွေးခဲ့တယ်လို့သိရပါတယ်။ EDG ဖွဲ့ဥက္ကဋ္ဌနဲ့လက်ရှိနာဆာကဒူးဝင်ကြီးတို့ဆွေးနွေးရမှာကုလအဖွဲ့အစည်းများပြည်ဆိုင်ရာဆွေးရမှုတဲ့ဖွဲ့စည်းတွေမှာတာဝန်ထမ်းဆောင်တဲ့မြန်မာနိုင်ငံရှိဝန်ထမ်းတွေခီးသွွားလာခွင့်ရဖို့ဖီဇာတက်တန်းဒူးဝင်ပြုရေးဆွေးနွေးခဲ့တယ်ဆိုပါတယ်မြန်မာနိုင်ငံရဲ့လက်နက်ကိုင်ပဋိပက္ခကျေပြန့်စွာဖြစ်ပေါ်လာရာဆစ်ရှောင်းဒုက္ခတွေတန်းနှစ်ချီများပြားခြင်းမူကြီးရေရှင်ကရေပေးဒုက္ခတွေများပြားခြင်းအဆရှိတဲ့အခြေအနေတွေပေါ်ပေါက်ပြီးနောက်လူသားချင်းစာနာမှုကူညီတွေပေးနိုင်ဖို့ဆွေးနွေးတာဖြစ်ပါတယ်ကုလသမဂ္ဂရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာညီညာရေးရော UNOCHA ရဲ့ဩဂုတ်စကွန်ထုတ်ပြန်ကြမှာမြန်မာနိုင်ငံအတွင်းလူသားချင်းစာနာမှုအကူအညီလိုအပ်သူလူဦးရေအနည်းဆုံး9သန်းကျော်ရှိပါတယ်။ပြည်တွင်းနေရေးဆုံးခွာသူဦးရေ3သန်းဝန်းကျင်ရှိတယ်လို့ဆိုပါတယ်။ခီးသွွားလာခွဲပိတ်ပင်ခံထားရခြင်းလုံခြုံရေးခြေနေများကြောင့်ဒုက္ခသည်များထက်အကူအညီတွေရဖို့ခက်ခဲနေတယ်လို့ UNOCHA ထုတ်ပြန်ကြမှာဖော်ပြပါတယ်။ပဋိပက္ခမတည်ငြိမ်တဲ့လုံခြုံရေးခြေနေနဲ့သွားလာခွဲများကျွန်တော်ကြောင့်လူသားချင်းစာနာမှုလုပ်ငန်းဆောင်ရွက်သူတွေအနေနဲ့ကာကွယ်ပေးရေးဆိုင်ရာဝန်ဆောင်မှုနဲ့ရည်ပေါ်ကူညီလိုအပ်နေတဲ့သူတွေကိုပြည်အဖို့ခဲနေလို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ကုလအဖွဲ့အစည်းဖြစ်တဲ့ UNOCHA ပါဝင်ပြည်ဆိုင်ရာချက်ချင်းရေးကော်မတီ ICRC အားလည်းမြန်မာနိုင်ငံတွင်လူသားချင်းအကူအညီတွေပေးနိုင်ဖို့၎င်းတို့ရဲ့ဝန်ထမ်းတွေခီးသွွားလာခွင့်ပိတ်ပင်ခံထားတာကြောင့်ကြေညာထုတ်ဖော်ပြောဆိုထားပါတယ်။လက်ရှိ ICRC ကမြန်မာနိုင်ငံတွင်လူသားချင်းစာနာမှုဆိုင်ရာအကူအညီတချို့ကူညီပေးနေတာကို၎င်းတို့ရဲ့လူမှုစာမျက်နှာတွေမှာဖော်ပြထားတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမှာနှစ်ပေါင်း30အတွင်းရေမမြုပ်ဖူးတဲ့မြို့တွေမှာရေကြီးရေရှမ်းမှုတွေဖြစ်နေတယ်လို့သိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမှာနှစ်30အတွင်းရေမမြုပ်ဖူးတဲ့မြို့တွေပါဝင်မြို့ပေါင်း6မြို့ထပ်မံရေကြီးနှမြုပ်နေတယ်လို့သိရပါတယ်။ဒေသခံတွေစဘာဆိုင်ကနေပြောင်းခင်းအေခါထောင်လက်ချီပြက်စီးသွားပါတယ်။ဩဂုတ်16ရက်နေ့ကစတင်ကတံရွေမြက်နမ်လက်နမ်ဒေးနတ်မန်ချုံရီတွေမြင့်တက်လာပြီးနမ်ဆန်ခိုလန်ကိုဟေမူနယ်လင်ခေမိုင်းမှတ်မျိုးတို့မှာရေငါးပေထိနှမြုပ်ပြီးမိုးရေချိန်များတဲ့အတွက်ကြောင့်ဆက်လက်ရေတက်လာတယ်လို့သိရပါတယ်။နမ်ဆန်မှာ16နှစ်ကလေးကရေတက်တယ်။ခုထိတက်တော့မယ်။နမ်လက်ချောင်းနဲ့နမ်တိန်ချောင်းရေတက်တယ်။ရက်ွက်တဲ့မြုပ်တယ်။ပြောင်းခင်းတဲ့တချို့မြုပ်တယ်။နမ်ဆန်က၄နှစ်တခါတက်တယ်။ခိုလန်ကတော့ကျွန်တော်တက်တဲ့ခါမှမကြုံဘူးလို့နမ်ဆန်မှာဒေတာခန့်သူကပြောပါလေ။ခိုလန်မှာလည်းရေဟာဩဂုတ်29ကစတယ်ပြီခိုလန်ဟာ230အတွင်းပထမဆုံးရေကြီးခြင်းကိုကြုံရပါလေရက်ွက်တဲ့ရက်ွက်ချောင်းနဲ့ဝမ်ဖီးရက်ွက်တို့မှာရေတက်နေတယ်လို့သိရပါလေမိကစရေတက်တယ်ခိုလန်မိုင်းလောင်သွားတဲ့တရားမြုပ်တယ်ပြောင်းခင်းနေမြုပ်တယ်မိုးထဲကလည်းကိုယ်နေလည်းမြုပ်ကုန်ပြီမိုးထဲကစံဒီကစိုက်တာပါလို့ခိုလန်ဒေတာခန့်တို့ကပြောပါလေမိုးလဲခိုလန်လင်ခင်းမြို့တော်ဟာစက်ပြိုးတွေကိုဒီကထားလုပ်ပြီးစပားထွက်များတဲ့ဒေတာလည်းဖြစ်ပါလေလက်ရှိလင်ခေမြို့မှာရှိတဲ့ခွန်အုပ်ရွာမှာရေနှင်းမြုပ်မှုအဆိုးဆုံးခံရပြီးကွန်ခန့်နာကုံမအွန်လွန်မြို့ရည်နဲ့မြို့ပိုင်းမှာရေမြုပ်နေပါလေရေကဒီနေ့ပိုတက်လာတယ်ဆိုပါလေလက်ရှိမှာတော့အလို့ရှိမရှိတဲ့အတွက်ကြောင့်ငွေကြေးတက်နိုင်တဲ့နေကချားအိမ်တွေအတွက်ထမင်းတုပ်တွေကိုပို့ပေးနေရပြီးရေပြန်ကျသွားပါကအခြေခံလူဒန်းစားတွေအတွက်လက်တလုံးစားပေါ်တော့ပို့တော်မှာလိုအပ်ချက်တွေဖြစ်နေပါလေလင်ခေမိုင်းပြန်လမ်းမှာလည်းရေရမ်းကြီးနေလို့ကားတွေ၃ရက်ခန့်ရပ်ဆိုင်ပဲဆိုပါလေရှမ်းတောင်လင်ခေမိုင်းပတ်ကလည်းလည်းရွာတွေရပ်ကွက်နေတဲ့ဩဂုတ်29မှာမိုးတိထက်စွာရွာသွန်းပြီးရေကြီးရရှမ်းဖြစ်နေလို့ခီးသွားကားတွေ၃ရက်ခန့်ရပ်ဆိုင်ဖို့ရှိတယ်လို့သိရပါတယ်လင်ခေမိုင်းပတ်ကလည်းလည်းလင်ခေမျိုးတွေနဲ့မိုင်းပတ်အထက်ရွာတွေမှာရေကြီးရရှမ်းတာတွေဖြစ်နေတာဖြစ်ပြီးလင်ခေမိုင်းပတ်လမ်းအသုံးပြုတဲ့ခီးသွားကားတွေအနေနဲ့၃ရက်လောက်ခီးစဉ်ရပ်ဆိုင်ဖို့ရှိပါတယ်လင်ခေမှာဆိုရင်နမ်ပိန်ချောင်းရေကြီးတယ်
ဒီနေ့ကျွန်တော်တို့ကြည့်ရမယ့်ဇာတ်ကားကတော့ဒီနေ့ကျွန်တော်တို့ရဲ့ဇာတ်ကားကိုပြန်ရရှိရလေးနဲ့တွေ့ရတယ်တထောင်လောက်ရှင်းပေးကြပါလေလယ်ရီလက်မနေဘူးရှင်းမြုပ်တာဧကတုံးအောင်ကြုံမယ်တချို့နေရာတွေခါလောက်ရှိတယ်လေးနဲ့တွေ့ရတယ်လို့လင်ကေဇီဒန်ရက်ကွက်နေသူတို့ကပြောပါလေလင်ကေမြုပ်ကိုတွေ့ဝိုက်စီစဉ်နေတဲ့နမ်တိန်ချောင်းကြီးကရွာမအရှိစီဒန်ဒါဇိ ပင်တနောဝမ်ဘီတောင်ရကမထကြောင်းမော်လောနဂိုဆလောင်အစားရှိတဲ့ရက်ကွက်နှစ်ကြေးရွာတွင်ရှိကြီးရဲ့ရှင်ဖြစ်လို့နေအိမ်တထောင်လောက်ရေပေးကြုံနေရပါတယ်လေကသုံးတောင်လောက်လည်းရေမြုပ်နေပြီးကားလမ်းပြောင်းရေကြီးနေတော့ကားလမ်းတွေလည်းရေတိုက်ဆမ်းမှုလမ်းသားတွေပျက်စီးမှုနဲ့မြေပြိုမှုကြောင့်ခီးသွားကားတွေ၃ရက်ခန့်ရက်ဆိုင်မှုရှိမယ်လို့ဒေသခံတွေကပြောပါတယ်လင်ခေမှာ၂၀၄၉နှစ်ကရေကြီးခဲ့ပြ
ောင်းတွင်လူမျိုးကအသေးဆုံးမှုတွေတော့မှရှိခဲ့တယ်လို့သိရပါတယ်နိုင်ငံကသတင်းတွေကိုပြောချင်ပါတယ်တရုတ်နဲ့အိန္ဒိယကတော့ရုရှား-ယူကရိန်းစစ်ပွဲအများဆုံးပြီးဖို့အတွက်ဆန္ဒရှိနေကြပြီလို့ဆိုပါတယ်ရုရှား-ယူကရိန်းစစ်အများဆုံးအဆုံးသတ်ဖို့ထောက်ခံပါတယ်လို့အိန္ဒိယဝန်ကြီးချုပ်မိုဒီကပြောပါတယ်ဒီစစ်ပွဲအများဆုံးသတ်ရေးကိုသူထောက်ခံကြောင်းယူကရိန်းကိုတွားခဲ့ပြီးရက်တော်ကြာမှအိန္ဒိယဝန်ကြီးချုပ်မိုဒီကရုရှားသမ္မတပူတင်ကိုပြောပါတယ်ဒါ့အပြင်ရုရှား-ယူကရိန်းပြဿနာဟာစစ်ပွဲနဲ့ဖြေရှင်းလို့မရတော့ဘူးလို့မိုဒီကဆိုပါတယ်အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တယ်လီဖုန်းပြောပြီးနောက်ရက်အင်္ဂါနေ့မှာရုရှားကောင်စားနဲ့ဆွေးနွေးရမှာမိုဒီကခုလိုပြောပါတယ်မကြာခင်တော့ခဲ့တဲ့ယူကရိန်းခီးစဉ်အမြင်နဲ့ရုရှား-ယူကရိန်းပြည်ပခါကိုမစ္စတာပူတင်နဲ့အမြင်ဖလှယ်ခဲ့တဲ့လို့မော်ရီကလူမှုကွန်ရက်မှာရေးပါတယ်။ပြည်ပခါစစောဖြစ်ရှင်းလိုက်နိုင်ရေးကိုအိန္ဒိယကထောက်ခံကြောင်းသူကထပ်မံပြောပါတယ်။အဲ့ဒီကိုဦးတည်ပြီးရုရှားနဲ့ယူကရိန်းချင်းမဖြုံးမဲ့စကားပြောဖို့ယူကရိန်းသမ္မတဇီလန်စကီနဲ့အရင်ဘက်ကယူကရိန်းမှာတွေ့ဆုံစဉ်မော်ရီကတိုက်တွန်းပါတယ်။ပူတင်နဲ့ဖုန်းပြောရမှာဆွေးနွေးရေးနဲ့တန်တမာရေးကအရေးကြီးတယ်လို့ပါဝင်ပတ်သက်ကြသူတွေအားလုံးယူသောသာလက်တွေ့ကျကျဖြစ်ဖို့ကပိုအရေးကြီးတယ်လို့မော်ရီကပြောပါတယ်။အပရိယဝေဝမှာလုံးဆရာမလို့ဘူးလို့ဆိုပါတယ်နှစ်နိုင်ငံကြားဆက်ဆံရေးကိုပြန်သုံးသပ်ခဲ့ပြီးပုံမှန်ခိုင်မာတဲ့ဆက်ဆံရေးထူထောင်နိုင်မဲ့အချက်တွေကိုလည်းအဓိကထားဆွေးနွေးခဲ့တယ်လို့ထုတ်ပြန်ကြမှာပါဝင်ပါတယ်ယူကရိန်းသမ္မတဇီလန်စကီကတော့အိန္ဒိယဝန်ကြီးချုပ်မူရီနဲ့တွေ့ဆုံစဉ်မှာနည်းနည်းခက်တင်းလေးဆက်ဆံခဲ့ပါတယ်အိန္ဒိယနဲ့ရုရှားကြားရင်းနှီးတဲ့ဆက်ဆံရေးရှိပြီးအရင်တုန်းကစစ်ပွဲကာလမှာအိန္ဒိယကကြားနေခဲ့တာကြောင့်ယူကရိန်းကတော့အသိအမြင်မကြည့်ဘူးလို့ဆိုပါတယ်ဒါပေမဲ့တရုတ်ကတော့ဒီပြဿနာကိုဖြေရှင်းပေးနိုင်ဖို့ယူကရိန်းကမျှော်လင့်ခဲ့ပါပါတယ်။တရုတ်သမ္မတရှီကျင်းဖင်ကိုယ်တိုင်လာရောက်ဆွေးနွေးခဲ့ပေမယ့်အဲ့ဒီတုန်းကတော့ပြည်လည်မှုမရှိခဲ့ပါဘူး။ဒါပေမဲ့အခုခါမှာယူကရိန်းငြိမ်းချမ်းရေးအစီအစဉ်ကိုအားလုံးကဝိုင်းဝန်းထောက်ခံကြဖို့တရုတ်ကတောင်းဆိုပါတယ်။ Indonesia, Brazil နဲ့တောင်အာဖရိကတို့နဲ့တန်တမာရေးဆိုင်ရာညှိနှိုင်းပြီးတော့ယူကရိန်းနိုင်ငံအတွက် Brazil နဲ့ပူးပေါင်းရေးဆွဲထားတဲ့ငြိမ်းချမ်းရေးအစီအစဉ်ကိုနိုင်ငံများကဝိုင်းဝန်းထောက်ခံကြပါလို့တရုတ်ကတောင်းဆိုပါတယ်။အာရှနဲ့ဥရောပကြီးကတရုတ်ထူးတန်မမစ္စတာလီဟွားကတရုတ်နိုင်ငံရဲ့ယူကရိန်းငြိမ်းချမ်းရေးအစီအစဉ်ကိုထောက်ခံတဲ့နိုင်ငံသုံးနိုင်ငံကိုကမ္ဘာငြိမ်းချမ်းရေးမြစ်တရာမှာအရေးပါတဲ့အင်အားစုများလို့ဆိုပါတယ်။တရုတ်နဲ့ဘရာဇီးတို့ဟာခုနှစ်စောပိုင်းကယူကရိန်းငြိမ်းချမ်းအစီအစဉ်ကိုပူးတွဲထောက်ခဲ့ပြီးအဲ့ဒီအစီအစဉ်မှာစစ်ပွဲကိုဒီထက်ပိုမှုမကြီးပါစေပဲရုရှားနဲ့ယူကရိန်းမှာမျက်နှာစုံညီဆွေးနွေးဖို့တိုက်တွန်းပါတယ်။ဂျော်လာကဆွစ်ဇာလန်မှာကျင်းပတဲ့ယူကရိန်းငြိမ်းချမ်းရေးထည်သီးဆွေးနွေးပွဲကိုတော့တရုတ်နဲ့ရုရှားတို့ကတက်ရောက်ခြင်းမရှိပါဘူး။တရုတ်နိုင်ငံကဆွေးနွေးပွဲမတက်ဖို့ဆုံးဖြတ်ခဲ့ပြီးရုရှားကတော့အဲ့ဒီဆွေးနွေးပွဲကိုဖိတ်ကြားခြင်းမရှိပါဘူး။ကနဦးမှာယူကရိန်းသမ္မတဇီလန်စကီကတရုတ်ဟာငြိမ်းချမ်းရေးထည်သီးဆွေးနွေးပွဲကိုတက်ရောက်ခြင်းမဖြစ်ဖို့တခြားနိုင်ငံတွေကိုပြောခဲ့မှုပါလိမ့်။ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာရုရှားနဲ့ရင်းနှီးတဲ့ဆက်ဆံရေးရှိတဲ့တရုတ်နိုင်ငံရဲ့အနေအထားနဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်နိုင်မဲ့တရုတ်ခန့်ကန်နာကိုအတိအမှတ်ပြုလိုက်ရပါတယ်ယူကရိန်းနိုင်ငံကြားရေးဝန်ကြီးဟာဇူလိုင်လကတရုတ်ကိုလည်းအလဲပတ်လာခဲ့ပါတယ်ရုရှားနဲ့ယူကရိန်းကြားတမန်ရေးအဆင်းနေမှုဟာအခုအချိန်ထိအလဲဝင်းနေပြီမဲ့လည်းယူကရိန်းဘက်ကတံပြန်ထိုးစစ်တွေပြုလုပ်လာတဲ့အတွက်စစ်ပွဲအချိန်လေးဟာတမျိုးတစ်ပုံပြောင်းလဲသွားတယ်လို့ဆိုပါတယ်ရုရှားနဲ့စစ်ပြင်းငြိမ်းဖို့မိမိအနေနဲ့တမန်ဂျိုးမန်နဲ့ကိုတင်ပြစရာအစီအစဉ်ရှိပါတယ်လို့ဇီလန်စကီကပြောပါတယ်ရုရှားနဲ့လက်ရှိဖြစ်နေတဲ့စစ်ပွဲဟာစစ်ဆက်ဆွေးနွေးမှုနဲ့ပဲအဆုံးသတ်ရမှာပါ။ဒါပေမဲ့မိမိတို့ယူကရိန်းဆိုရဟာခိုင်မာတဲ့အနေအထားရှိနေရမှာဖြစ်ပါလေ။အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့နောက်တက်လာမဲ့သမ္မတအလားအလာရှိသူတို့ကိုတင်ပြစရာအစီအစဉ်ကျွန်တော်မှရှိပါတယ်လို့ဇီလန်စကီကပြောပါလေ။ရုရှားနိုင်ငံကဒေတာကိုရက်တရပတ်၃ပတ်ကြာကျူးကျော်ဝင်ရောက်မှုဟာမိမိစစ်စင်ရဲ့တစိမ့်တစ်ပိုင်းဖြစ်ကြောင်းဇီလန်စကီကအောက်ကနှစ်ဆက်ခုမှာကျင်းပတဲ့သတင်းစာရှင်းပွဲမှာပြောပါလိမ့်။ဒါပေမဲ့စီးပွားရေးနဲ့တန်တမာရေးရမျက်နှာစာမှာတခြားခြေလှမ်းတွေပါဝင်ပါတယ်လို့သူကဆိုပါလိမ့်။ဒီစီစဉ်အဓိကအချက်ကစစ်ပွဲအဆုံးသတ်ဖို့ရုရှားကိုတွန်းအားပေးဖို့ပါ။
ပြီးတော့ Ukraine အတွက်တရားမျှတမှုကိုကျွန်တော်အင်မတန်လိုချင်ပါတယ်လို့ Zelensky ကပြောပါတယ်ခုစစ်ပွဲဟာ2022ဖေဖော်ဝါရီလမှာရုရှားရဲ့အပြည့်အဝကျူးကျော်မှုနဲ့စတင်တိုက်ခိုက်ခဲ့တဲ့စစ်ပွဲဖြစ်တယ်ပြောပါတယ်အော်ဂိုချောင်းဝင်းကနှစ်နိုင်ငံနယ်စပ်ကိုဖျက်ဆီးပြီး Ukraine တပ်တွေကဒေသကိုတံပြန်ကျူးကျော်ပြီးနောက်ဆစ်ဆက်ဆွေးနွေးပေါ်ပေါက်ရေးဆိုတာမေးခွန်းထုတ်စရာမရှိတော့ဘူးလို့ရုရှားနိုင်ငံခြားရေးဝန်ကြီးစာဂေးလက်ဖရော့ကပြောပါတယ်ပြီးခဲ့တဲ့တဲ့တင်ပတ်ကကစ်ကိုရောက်ရှိခဲ့တဲ့မိုဒီကရုရှားသမ္မတပူတင်နဲ့ဖုန်းဆက်ဆွေးနွေးခဲ့ပြီး Ukraine ပြည်ပကားအတွက်စောင့်နေစွာငင်းချတဲ့ဖြစ်ရှင်ချက်ကိုထောက်ခံကြောင်းပြောပါတယ်လက်ရှိမှာတော့ရုရှားတပ်တွေဟာ Ukraine ကိုအပြင်းထန်ထိုးစစ်ဆင်နေပါတယ်တဖက်မှာလည်း Ukraine ကရုရှားနောက်ကျောင်းကနေပြီးတော့တံပြန်ဝင်ရောက်တိုက်ခိုက်နေပါတယ်မိမိတို့ဟာရုရှားကိုကျူးကျော်မှုကအောင်ပွဲပါဆိုပြီး Zelensky ကပြောပါတယ်ရုရှားကဒေသကိုတိုက်ခိုက်မှုကလာမယ့်နှစ်အတွင်းဂျိုးဘိုင်ဒန်ကိုမိမိတင်ပြဖို့ရည်ရထားတဲ့ KB ရဲ့အောင်ပွဲအစီအမံရဲ့အကင်းရဲ့တစိမ့်တစ်ပိုင်းဆိုပြီးလည်းပြောနေပါတယ်ဒုတိယဦးတည်ချက်ကတော့ကမ္ဘာလုံးကျုံရေးအခြေခံအဆောက်အအုံမှာယူကရိန်းရဲ့မဟာဗျူဟာမြောက်ပါဝင်ရေးဖြစ်ပါတယ်လို့ဇယ်လန်စကီကပြောပါတယ်။တန်တမန်လမ်းကြောင်းအရာစစ်ပွဲရဲ့ရည်အတွက်ရုရှားပေါ်အင်အားကြီးမားတဲ့ PRP ရေးဟာတတိယဦးတည်ချက်ဖြစ်ပြီးစတိုဒါမြောက်ကတော့စစ်ပွဲရေးဆိုင်ရာဖြစ်ပါတယ်လို့ရှင်းပါတယ်။ကဒေတာဟာမိမိတို့စီမံကိန်းတစ်စိမ့်တစ်ပိုင်းဖြစ်ကြောင်းအောင်ပွဲဟာနီးလာပြီလို့သူကပြောပါတယ်။အင်အားတိုင်းကိုတော့ပြောပြနိုင်မှာမဟုတ်သေးဘူးဆိုပါတယ်။စီမံကိန်းနဲ့ပတ်သက်ပြီးနောက်ထပ်အချက်အလက်တွေကိုတော့ထုတ်ပေါ်ခြင်းမပြုသေးပါဘူးဆိုပြီးယူကရိန်းကပြောပါတယ်ရုရှားကတော့မိမိတို့အနေနဲ့ယူကရိန်းကိုဆက်လက်တိုက်ခိုက်ဖို့ကလွယ်ရင်တော့တခြားနည်းလမ်းဘာမှမရှိဘူးလို့ဆိုပါတယ်ယူကရိန်းတပ်တွေကကဒေသကိုဝင်ရောက်လာကြတဲ့ကကျွန်တော်တို့ရဲ့ဆွေးနွေးမှုကိစ္စကပြတ်သွားပါပြီဒီစပွဲကိုနိုင်အောင်တိုက်ပါမယ်ဆိုပြီးတော့ယူကရိန်းရဲ့လူ့ကျေးကောင်စီဒုတိယကောင်ဆောင်ဒီမီထရီမန်ဗီလက်ကပြောပါတယ်ဒါအပြင်လာမယ့်2030မှာရုရှားရဲ့ drone အောင်ကို၅စတိုးမြင့်မယ်ဆိုပြီးတော့ရုရှားဝန်ကြီးချုပ်ကလည်းပြောပါတယ်ရုရှားနိုင်ငံဟာလာမယ့်နှစ်မှာ drone ထုတ်လုပ်မှု၅စကျော်တိုးမြင့်တင်တယ်လို့ရုရှားဝန်ကြီးချုပ် VK Mishustin ကပြောပါတယ်လာမယ့်နှစ်မှာရုရှားဟာကိုယ်ပိုင်နည်းပညာနဲ့ထုတ်လုပ်မှုခြေခံကိုဆက်လက်တကြွစွာဖန်တီးပါမယ်ဥပမာအပြင်ဆယ်စုနှစ်ကုန်မှာဒါဇင်ကြီးရဲ့နည်းပညာဆိုင်ရာခွင့်ဆက်အသစ်တွေကိုဖန်တီးနိုင်မယ်ပြောလင့်ပါတယ်ပေါင်းဆက်ပစ္စည်းထုတ်လုပ်မှုစက်ရုံ15ခုထုတ်ကုန်60ကျော်နေရာမှာ drone ထုတ်လုပ်မှုကို5စကျော်တိုးမြင့်မယ်လို့ Mishustin ကပြောပါတယ်။ Meta စီမံကိန်းတည်ထားနည်းပညာဆိုင်ရာဦးဆောင်မှုရရှိစေဖို့အထူးအားရစိုက်ထားကြောင်း၎င်းကရှင်းပြပါတယ်။နိုင်ငံတော်ရဲ့စီမံကိန်း9ခုဟာ drone စီမံကိန်းပဲလို့ဝန်ကြီးချုပ် Mishustin ကပြောပါတယ်။ဒါအပြင် Ukraine ကိုတိုက်ခိုက်ရမှာ drone ကိုအားပြုပြီးပုံမှန်တိုက်ခိုက်ထားဖို့လည်းရည်ရွယ်သွားတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။ရွှေကောက်ပွဲမှာဝင်ရောက်ဆွတ်ဖက်တယ်ဆိုပြီးဆွတ်ဆွဲချက်အသစ်နဲ့ဒေါ်နယ်ထရန့်ရှင်ဆိုင်နေရာပြပြီဖြစ်ပါလေ2020ပြည့်နှစ်သမ္မတရွှေကောက်ပွဲမှာဝင်ရောက်ဆွတ်ဖက်ခဲ့တယ်ဆိုတဲ့တိုင်ကြားချက်နဲ့ပတ်သက်ပြီးအမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်ပေါ်ပြန်လည်ပြင်ဆင်ထားတဲ့ဆွတ်ချက်ကိုအမေရိကန်အထူးတိုင်ပင်ခံဂျက်စမင်ယုံမှထပ်မံတင်လိုက်ပါပြီပြန်ပြင်ဆင်ထားတဲ့ဆွတ်ချက်မှာရီပက်ဘလီကန်သမ္မတဟောင်းထရန့်ဟာ2020မေယာလကိုလွှမ်းမိုးဖို့ပူပေါင်းချက်စီခြင်းနဲ့လားတို့လည်းဆွဲချက်မျိုးပါပါတယ်။မရိကန်မဲဆန်နာရှင်တွေကိုတိုင်းပြည်ပေါ်ကြားရောက်နေတဲ့ကပေးမှအာရုံခွဲဖို့လက်ရှိအစိုးရဖွဲ့ရဲ့ကြိုးပမ်းမှုဖြင့်ဆွဲချက်အသစ်ကိုထရန့်ကပယ်ချပါတယ်။တဟာရွေးကောက်ပွဲကိုဝင်ရောက်ဆွတ်ဖက်ဖို့ကြိုးပမ်းမှုလို့ဆိုနိုင်ုံမျှတာဖြစ်ပါတယ်။နေဆက်ကြည့်ကြမှုရွှေပြောင်းနေထိုင်မှုရာဇဝတ်မှုတောင်းကျတဲ့ငွေကြေးဖုံးပွားမှုတတိယကမ္ဘာစစ်ချိန်ဆမှုလိုမျိုးနဲ့အခြားရာတွေတို့ကတ်ဆိုးတွေကလည်းအမေရိကန်ပြည်သူတွေကိုအာယုံပြောင်းသွားစေတဲ့ဒုသမ္မတကမလာဟာရီရဲ့လုပ်ရပါလို့ထရန့်ကလည်းပြန်လည်ရေးသားခဲ့ပါလိမ့်။လက်ရှိမှာတော့ဒုသမ္မတကမလာဟာရီနဲ့ဝန်ကြီးသမ္မတဟောင်းထော်နယ်ထရန့်ရဲ့ပြန်ဆင်မှုဟာအပြင်းထန်ဆုံးအခြေအနေမှာရှိနေပါလိမ့်။ပြီးခဲ့တဲ့လပိုင်းတွေကတော့ဂျိုးဘိုင်ဒန်ပြန်ပွဲကနေမထွက်ခင်ထရန့်ကပဲပြန်နိုင်မယ်ဆိုပြီးနေမယ့်တွေကြီးခဲ့ပါလေ။ထရန့်ကိုယ်တိုင်လုံးကြံခံရမှုလည်းဖြစ်ခဲ့ပါသေးတယ်။ဒါပေမဲ့နောက်ပိုင်းမှာအခြေအနေမလှတော့တဲ့ဂျိုးဘိုင်ဒန်ကသူ့ကိုယ်တိုင်နှုတ်ခွက်ကြောင်းကြေညာလိုက်ပါလိမ့်။အဲဒီနောက်မှာတော့သူ့နေရာမှာဒုသမ္မတကမလာဟာရစ်ကိုအစားထိုးပြီးဒေါ်နယ်ထရန့်နဲ့ပြန်ဆိုင်စေခဲ့ပြီးဒီတွက်ချက်မှုဟာမှန်ကန်တယ်လို့ပြောလို့ရပါလိမ့်။အခုအခါမှာတော့ဒေါ်နယ်ထရန့်နဲ့ကမလာဟာရစ်တို့ဟာသူတင်ကိုတင်အနေထားနေမှာကမလာဟာရစ်ကနည်းနည်းသာနေတယ်လို့ထောက်ပြမှုတွေရှိပါလိမ့်။နောက်ထပ်သတင်းတွေပြောချင်ပါသေးတယ်။မလေးရှားနိုင်ငံမှာ Israel ဆက်ကျင်ရဲ့သမိုင်းဖော်မှုကြောင့် Starbucks Coffee ဆိုင်ရဲ့ဂျာတွေကရှုံးပေါ်တယ်လို့သိရပါတယ်။မလေးရှားမှာရှိတဲ့ Starbucks Coffee ဆိုင်ခွဲတဲ့ဦးစီးလုပ်ကင်နေတဲ့လုပ်ငန်းစုဟာအရှေ့လေပိုင်းဖိလစ်ပိုင်ကရဲ့ကြောင့်
ဆာဒုံတူတွေတပိတ်မှောက်ခဲ့လို့စုထားသုံးလပတ်မှာရှုံးပေါ်နေပါတယ်။ပါဇရာကော်ပိုရေးရှင်းပီအက်ဂျီလုပ်ငန်းစုရဲ့တစိတ်ပိုင်းဖြစ်တဲ့အက်ဒီစတာဘတ်ကော်ဖီဆိုင်နေဟာပြီးခဲ့တဲ့ဇော်လကတည်းကအခုလအထိသုံးလပတ်ကာလမှာတည်တည်ရင်းခဲ့30ရှစ်တန်အမေရိကန်ဒေါ်လာ၈၀မှ၈၀ရှုံးပေါ်နေပါတယ်။ပြီးခဲ့တဲ့တနှစ်တာအမြောက်ငွေရင်းခဲ့၁၈.၃၈တန်ကနေဖြောင်းပြန်ဖြစ်သွားပ
ကဟာမတ်လူတိုက်ခတ်မှုပြီးအစ္စရေးမှာရှိတဲ့သူ့ရဲ့ကုန်စုံဆိုင်တွေမှာလှုံ့ဆော်တဲ့တပ်ပေါ်နဲ့ဗီဒီယိုတွေပြသခဲ့တာကြောင့်နောက်ပိုင်းမှာစားသုံးသူတွေသပိတ်မှောက်ဖို့ပြစ်မှတ်ဖြစ်လာခဲ့ပါလိမ့်